ပြန်တိုင်းကြည့်မီလာမလာအရင်ဆုံးတိုင်းကြည့်လိုက်ဟုတ်ပြီဒီဘက်လာဟုတ်ပြီဟုတ်ပြီအဲ့မဲ့အဲ့နှစ်ခုချော့ပြရောက်လုပ်ကြည့်လိုက်ဖြူပြက်လားမပြက်လားမပြက်ဘူးပြက်သွားပြီမီအမဖြူကလောင်သွားပြီအပေါင်းတို့ချော့ကြသွားတော့လောင်သွားတာစမ်းကြည့်ဟိုဘက်မလာတော့နော်ဒီကောင်ဆိုရင်ဟုတ်ကောင်းသေးတယ်ဒီဘက်ကကောင်းသေးတယ်အောက်စီမင်းအဲ့လိုလေး join လေးလေးမင်းလုံး join လိုက်အဖြူပြတ်သွားတယ်လောင်သွားတော့ကပ်ပါနော်ချော့ရိုက်လိုက်တယ်လေအဲ့ဒီလေးစားလေးကိုဟိုဘက်ဒီဘက်နီကူမကူစမ်းကြည့်မယ်နော်အဲ့ဒါပွိုင်စားဟုတ်တယ်နော်တို့နော်လေးလို့နော်ဒါလေးငုတ်လို့လေးကွိုင်စားအပေါင်းလုံးကျွေးလိုက်အောင်လေနော်အပေါင်းကျွေးရင်အပေါင်းထွက်သွားမှာနော်အနှုတ်ကျွေးရင်ဒီဘက်ကအနှုတ်ထွက်သွားမှာနော်ငါးငုတ်လို့လေးစမ်းပြဆရာတို့ diagram လေးပြပါပုံနဲ့ပုံကအဲ့ဒီမှာ86နဲ့85ပွိုင်စားကျွေးမှာနော်30မှာအပေါင်းကျွေးရင်အပေါင်းထွက်မယ်နော်အနှုတ်ကျွေးရင်အနှုတ်ထွက်ပါမယ်အဲ့ဒီမှာငါးငုတ်လို့အဲ့ဒါအပေါင်းပဲလားဒါကူက30မှာအပေါင်းကျွေးထားလားဟုတ်ပြီဟိုဘက်ကူကမိရဒီဘက်ရှောင်းဟုတ်ပြီအဲ့ဒါ30မှာကျွေးထားတာဗောနော်ဟုတ်ပြီတိုးလိုက်မတိုးခင်ဟိုဘက်မှာကြည့်လိုက်မီးကဟိုဘက်မှာတိုးလိုက်ရင်ဒီဘက်ကိုရောက်အောင်အဲ့ဒါဒီ30မှာကျွေးတာနော်ကဲလို့မှားပြီးကျွေးလိုက်မယ်ဆိုရင်ဟို89အေးတစ်ချက်ကျွေးလိုက်ပါဟုတ်ဟဲ့လား89အေးကိုကျွေးလိုက်တဲ့အခါကျရင်သူက30တော့ကူးမယ်ဒါပေမဲ့မီးကွန်ဆာဆွဲရင်89ကိုမီးမရောက်ဘူးမှားကျွေးလိုက်ဒီကျွေးလိုက်ဒီဘက်မဟုတ်လေအခုကမီးမကျွေးနဲ့ဟုတ်ပြီတိုင်းကြည့်ဒီဘက်ရောက်တယ်ဟုတ်တယ်နော်မီးကျွေးလိုက်ဒီဘက်ထွက်လာမှာဟိုဘက်တော့ပျောက်သွားတယ်မီးကဒီဘက်တိုင်းကြည့်မလာတော့ဘူးဟုတ်လားတို့ဒီမှာဒီပုံသင်းလေးဒီမှာမှားသွားကျွေးလိုက်တာနော်ဟုတ်တယ်မဟုတ်လားဟိုကဒီမှာကျွေးလိုက်တာ89အိမ်မှာကျွေးလိုက်တာလေ89အိမ်ကျွေးလိုက်တဲ့ခါကျတော့ဟိုဘက်ရောက်သွားတဲ့ခါကျတော့30မှာပဲမီးအောင်မရှိနေမှာဟုတ်လား89မရောက်တော့တာပြန်စမ်းကြည့်ပါခဏလေးမီးကျွေးလိုက်မီးကျွေးဟိုဘက်ပျောက်သွားမယ်ပျောက်သွားတယ်ဒါပေမဲ့ဒီဘက်မပူလာတော့တိုက်ကြည့်အဲ့ဒါအမှန်မဟုတ်လို့လေနော်